ကလည်းအဲ့လိုမျိုးပေါ့နော်ဟိုအာတက်နိုင်တဲ့ဘက်ကတော့လုပ်ပေးချင်တာပေါ့ကိုရဲ့ကိုကိုလောကမှာလူနေတဲ့လူတွေဘယ်လိုဆက်ခွဲပဲဖြစ်ဖြစ်အကုန်လုံးပေါ့နော်လိုအပ်တဲ့နေရာတွေဆိုလည်းမီးများခွဲဆိုလည်းလိုအပ်တာတွေရှိတယ်တချို့အခုမီးအချို့မီးတွေဆိုလည်းဟိုသူတို့မှာအာခက်ခဲလေးရှိရပေါ့နော်အဲ့အားကြီးပဲကြင်မြင်ရတယ်အဲ့တော့စိတ်မကောင်းဘူးဘက်ကလည်းတက်နိုင်တဲ့ဘက်ကအဲ့လိုမျိုးလေးဟိုဘရော့ကူနေကျင်တယ်ပေါ့နော်ဟုတ်ဒါတော့ကိုတက်နိုင်တဲ့ဘက်ကပေါ့နော်ဟိုမကြမကြတဲ့ကိကအဲ့လိုမျိုးအများကြီးလေးတော့လူသွားဖို့တော့စဉ်းစားထားတယ်ပုံနဲ့တက်နိုင်တဲ့ဘက်ကဆောက်ရှောက်ချင်တယ်ပေါ့နော်ကိုကကစဉ်းစားထားတယ်မေးခင်မေးတော့ကိုတော့လာစီလာစီခပ်ပတ်တော့ကိုတော့စဉ်းစားထားတယ်ဟုတ်မဆောင်မေးရအခုလေပင်ကင်ဆာဖြစ်နေရလို့ပြောတယ်အတန်လည်းမထွက်ဘူးလေအတော့ကိလက်တီနေမှတည်တာအဲ့လိုမျိုးပေါ့နော်အဲ့ခုနကမေးရငိုရောင်းလို့ရင်းနေမှမကောင်းဘူးပေါ့နော်ဒီဆိုလဲဟိုတော့ကမှလူရည်ရည်တော့တုတ်ပြီးတယ်ဟုတ်အော်ဒီလိုပဲပေါ့ကိုရီကလုံနိုင်တဲ့အချိန်မှာဟိုရှာနိုင်တဲ့အချိန်မှာရှာနိုင်တဲ့ဆိုတာလဲကိုဘယ်လိုပုံလဲကျမ်းမာတဲ့အချိန်မှာပေါ့နော်အလုံးလုံနိုင်တဲ့အချိန်မှာကြတော့ဒါကိုကဘယ်လိုပဲဖြစ်ဖြစ်ကိုမှဆောက်ရှောက်မယ်စိတ်တောင်းတော့ဖြစ်မိတယ်ပေါ့နော်အဲ့လိုမျိုးကိုမိပါရဲ့ဒီလိုကိုဆွေမျိုးပဲဖြစ်ဖြစ်ဘာလို့ဆိုလဲဒါကိုအသက်မွေးဝမ်းကြောင်းပြုတဲ့ရုပ်ရှင်လောကလေးနော်အဲ့တော့ကိုတော်လည်းကဘလိုပဲဖြစ်ဖြစ်အရေးပါတဲ့သူတွေဖြစ်တယ်အဲ့တော့ဆက်ဆက်ရှင်းလျှောက်လဲကဲအခုလိုလိုအပ်တဲ့လိုအပ်ရင်တော့ဒီကူညီတော့ဖို့စဉ်းစားထားပါတယ်